နိုင်မဲစတိုရီကိုအပိနာစင်နေကြတဲ့ပြည်သူများအလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မှာတော့ဆိုင်ရင်းသူအောင်သာမိုးရေးသားထားတဲ့တသက်တံမှာနှခါတေးရာချင်းဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးသွားမှာပါဟုတ်ကဲ့ဒီနေ့ရဲ့ဇာတ်လမ်းကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေအခုလိုမျိုးဖြစ်ရဲ့စတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တနေတိုင်းသိချင်ရဖို့ဘေးနားက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ အနောက်ယူမအတောင်ပေါ်မှာရှိတဲ့ရက်တော်မုစကမ်းမှာဖြစ်ပါတယ်။အချိန်ကမိုးချုံစားယူမဘောင်မှာတော့ဆော်ဆီဆွာဟာပဲမိုင်းပြမုံရင်းနေပါတယ်။မီးဘိုရေးဘေးမှာတော့မီးဆက်မပြတ်ထည့်ထားပြီးတော့ကျွန်တော်တို့ဝိုင်းထိုင်နေပါတယ်။မီးဘိုဘောင်မှာတော့တဆူထိုးပြီးกินထားတဲ့အသားတွေလည်းရှိပါတယ်။မျိုးကဝယ်လာတဲ့အရက်ပလင်းတွေကလည်းအစီအစီပါ။ကျွန်တော်တို့တွေကညနေဆောင်တွေကဝိုင်းစားပြီးတော့ထားခဲ့တာပါ။အခုဆိုရင်ကျွန်တော်တို့မျက်နှာတွေကအရက်ခိုးတွေဝေရှယ်နေပြီးတော့ တလက်လက်လင်းလင်းနေတဲ့မြေအောင်အမတော့ကျွန်တော်တို့မျက်နှာတွေကကြီးနီအောင်တောက်နေပါပြီ။ဒီလိုနဲ့ကျွန်တော်တို့လည်းအရွက်ဝိုင်းလာခဲ့တာတတော်ကြာခဲ့ပါပြီ။မှောင်ခါလင်းမှောင်ပြီးတော့အပြင်ဘက်မှာပေးဧတန်တွေကစီစီညံလို့ပါ။ကြာလာတော့ညီငွေလာတာနဲ့ကိုပြရဲ့ခါကိုလက်တို့ပြီးတော့စကားလန်ချောင်းဖောက်ပေးလိုက်ပါတယ်။ကဲကိုပြ။ဟိုကိုပြအကြုံရွေးခဲ့ဘူးတဲ့မဆိုးတွေ့ကြုံတွေကစိတ်ဝင်စားကြကောင်းတဲ့အဖြစ်အပျက်လေးတစ်ခုတော့ပြောစမ်းပါဗျာ။ကိုပြကတော့ဒီစကန်ကနေနှစ်ပိုင်းလောက်ဝေးတဲ့ မဟုလက်တံရွာမှာနေပါတယ်သူ့ကိုတော့ရွာလူကြီးလို့လည်းပြောလို့ရပါတယ်တောင်အုပ်ဆိုလို့လည်းပြောလို့ရပါတယ်စင်စစ်သူကတော့သူတို့ချင်းမြို့သားမျိုးနွယ်ဆိုရဲ့အုပ်စုခေါင်းဆောင်မှာလောက်ပါကိုပြရဲ့ကျွန်တော်တို့လည်းဗဟုသုတရတာပေါ့ဒီခါမှာအလွန်စကားနှေးတဲ့ကိုပြကရည်ကြဲကြဲနဲ့ခေါင်းကိုကုတ်လိုက်ပြီးတော့မောက်ဆိုးဋွေ့ကြုံကဘာမှတော့မထူးပါဘူးဆရာရဲ့ကျွန်တော်ကလည်းကောင်းကောင်းမပြောတတ်ဘူးပြင်းစရာကြီးပါဗျာ အာကိုပြားကလေဗျာလူတကာတွေမှာအမဲလေးတစ်ကောင်ရတဲ့အကြောင်းပြောမစုံမတော့တိုးတုံတောင်ဖြစ်နေလိုက်တာကိုပြားကကြတော့မှပဲတက်တက်လုံးမော်ဆိုးလှုပ်လာပြီးတော့ဘာမှမထူဘူးလို့ပဲအဲ့ရောဗျာအေးဗျာသူတကွတလူနေရတဲ့မော်ဆိုးအလုပ်ကိုယ်တော့ကိုပြားကပြင်းစရာကြီးတဲ့လုပ်ပါဗျာအမဲပြည့်တဲ့အကြောင်းမပြောချင်ရင်လည်းတခွခုပေါ့ဟိုကိုပြားတို့ရဲ့မျိုးနွယ်စုအကြောင်းပဲဖြစ်ဖြစ်ဟိုကျွန်တော်တို့မှတ်သားလို့ရမယ်အကြောင်းပေါ့ဗျာဟုတ်ပါတယ်ဗျပြောစမ်းပါ ໂຮຈີກາວິນພ ્યો ໄລດໍກູພຍາກະຄະໜະໃຫງເຮັດຕົວພິໂລຕະຊົງທະຄູກໍອຕວເນອີແນປົງສັນຊິຫນີໄປດີລູສຍາຍິອະເມ້ໄລເດຈອງຫນໍຫມໍຮູພຍາເອດາໄປເມ້ຫມົກຊູຕຽ້ຍິອະຈອງຈົນປຽບຍາເຕີດໍຊັ້ນເນຍິບຍອັນນາທໍມະລາຫານາທໍມາບໍບຍຍော့ຫມະປຽວກິນຕະຂ້ວລໍຕောက်ໄລອໍອ່າພິບອງກາດີລູສຍາຍິຈົນຍິກູນໍເມກາມອງສາແດອ້າຍອີ່ດົງກາມອງສ 30ကြော်အရွယ်ပဲရှိပါတယ်။ရခိုင်ယူမအလေချောဒေတာမှာတော့မိမိမျိုးနွယ်စုတွင်ねအတူနေလာခဲ့ပြီးတော့မေဆန်ကိုခိုးပြီးတော့ထွက်ပြေးသွားပါတယ်။မေဆန်ကတော့အသက်20တောင်မပြည့်သေးပါဘူး။သူတို့မျိုးနွယ်စုမှာတော့အချောဆုံး၊လှဆုံးမိခင်လေးတစ်ယောက်ပါ။မေဆန်ရဲ့မိဘတွေ ਨੇ ဆွေမျိုးသားချင်းတွေကလည်းလုံးဝသဘောမတူပါဘူး။အဲ့ဒါကြောင့်မောင်ဆာကမေဆန်ကိုခေါ်ပြီးတော့အန်ချောင်တစ်လက်ချောင်း၊မအီချောင်း၊လမူးချောင်း၊တွဲချောင်း ဆားတဲ့ချောင်းတန်းတန်းကိုဆုံးဆန်းဖြတ်ကျော်ပြီးတော့တောင်ငုံမျိုးစီကိုယောက်လာခဲ့ပါ යි တောင်ငုံမျိုးကတော့ပြည်내ပြည်မစီပွားကူလူဆက်စံတဲ့တကားပေါ့မျိုးပဲဖြစ်ပါရဲ့တစ်ဖက်မှာတော့မြေဖြားချောင်းများပင်လဲတွေနဲ့တစ်ဖက်မှာတော့ယူမတောင်ကျော်ကြီးရှိပါတယ်မောင်းစားလဲယူမတောင်ကျော်ဘော့ကိုတက်ဖို့ရွေးချယ်လိုက်ပါတယ်ဒီတုန်းကတောင်ငုံရဲ့ပံတော်ဝင်းခြင်းကိုတော့အခုလိုကားတွေကဥဒဟောပြေးဆွဲခြင်းမရှိသေးပါဘူးအခွင့်ကောင်းအခါကောင်းကြောင့်မှကားတစီးတလေကကုံတွေပြင်းနဲ့ထွက်လို့ရှိပါတယ် မောင်သာနဲ့မေဆန်တို့လည်းယူမဘဘကိုတက်မဲ့ခီးသွာအုပ်စုတစုနဲ့လိုက်လာခဲ့လိုက်ပါတယ်။နှစ်ညာအိပ်ပြနေလဲပိုင်းမှာတော့ရက်တော်မှုစကန်းကိုရောက်ပါတယ်။ဒီစကန်းနာမှာတော့နားနေတဲ့သူတွေနဲ့နားပြီးတော့ရှေ့စကန်းကိုအမီဆက်သွားတဲ့သူတွေလည်းရှိပါတယ်။မောင်သာကတော့ရှေ့ကိုဆက်မသွားတော့ပါဘူး။သူ့ရဲ့ရည်ရွယ်ချက်ကလည်းယူမဟဘဘကိုတွားဖို့မဟုတ်ပါဘူး။သူကတောင်ကုန်းမြုပ်ကိုအခြေပြုပြီးတော့ရည်တည်ရမှာပါ။ဒါကြောင့်တောင်ကုန်းနဲ့တိတ်ပြီးဝေးလုံမဖြစ်ပါဘူး။အဲ့အာနဲ့သူလည်း ကျွတ်တော်မှုအနေဝင်ချင်းကိုလေးလာလိုက်ပါတယ်။တောင်ရွာဆိုင်ပြိုး့နေရာကောင်းလေးဖြစ်အမဲပြေခွေးကလည်းကောင်းရမှာပါ။သူ့မှာတော့လီတော့ရွာကလှုပ်လာခဲ့တဲ့တူမီတဲ့နဲ့တည်းလဲပါလာခဲ့ပါတယ်။ပြီးတော့ကိုရိုင်လက်ဖြစ်ရန်တောင်နေလည်းပါလာပါတယ်။နောက်နေ့မှတော့မောင်စာကနေရာကောင်းတစ်ခုကိုတွေ့သွားပြီးတော့မေဆန်းကိုခေါ်လာပြီးနေချင်းမီပဲဝါတဲလီထိုးလိုက်ပါတယ်။မောင်ဆော်ရဲ့တဲလီကတော့ကားလမ်းရဲ့အောက်ဘက်ကျောက်ကဘာကြီးအတွင်းကိုနှာမောင်းတဲ့ဘွယ်ဆင်းသွားတဲ့တောင်စွဲဘုံမှာရှိနေပါတယ်။ မောင်စံရဲ့စီမံကိန်းကတော့တောင်ဆောင်တစ်ဖက်မှာခင်းရဲတဲ့ဒུ་ပယ်တွေໃສချမ်းချောင်းလေးထဲမှာအမဲထောင်တရဝကြီးတွေကိုတော့တူမီကိုတုံးချမယ်ပြီးတော့အနာမမဲဆန်လေးကလည်းရှိနေတာကြောင့်သူ့ရဲ့စီမံကိန်းကိုမနာမနေအကောင့်တွေပေါ်လိုက်ပါတယ်ဒီလိုနဲ့ဂိုင်နေမှာမိတဲ့ကြေးဆက်တော်ဝတ်တွေကိုချက်ခင်ပြီးတော့လင်မယားနှစ်ယောက်တောင်ငုတ်ကိုဆင်းပြီးတော့ရောင်းပါတယ်အပြန်မှာတော့သူတို့အတွက်မရှိမဖြစ်လိုအပ်တဲ့ဆန်စာကိပြီတွေဝယ်ရပါတယ်ပြီးရင်တော့ဘူးသီးချောက်သုံးလေးလုံးလောက်အပြည့်လေးအရက်ဝယ်ရပါတယ် အပေါ်မှာကຫນွေဖြည့်ဖြည့်မိုးဖြည့်ဖြည့်အမြဲအေးနေတတ်ပါ रे ဒီလိုနဲ့သူတို့ဘွားကလေးကတော့မောင်စာရောက်မဲဆဲပါအလွန်ချမ်းမြေနေပါ रे သူတို့မှာဘာဘူးဘယ်မှမရှိတွားလေရာလာလေရာနှစ်ယောက်တည်းတွဲတွဲအိမ်မှာနေတော့လည်းမခွဲနဲ့သူတို့နှစ်ယောက်ရဲ့အခြေကအလွန်တရာမှတန်းဆင်တယ်လို့ဆိုလို့ရပါ रे ဒီလိုနဲ့သူတို့လင်မယားနှစ်ယောက်လေဒီနေရာလေးမှာနေလာခဲ့တာတနည်းတော့ကြာလာခဲ့ပါ रे တ냐နေမှာတော့မောင်စာကအကင်းကနေပြီးတော့ပြန်လာမှာတော့တိုးကောက်မြားခဲ့တာကြောင့်စိတ်ထဲမှာစနိုးစနောင်ရှိနေပါ रे သူတို့ရဲ့တဲလေးရှိနေတဲ့တောင်စွယ်ဘုတ်ကိုမတက်ခင်မှာတော့ဆန်နှင်းမအတော်ကြာရေစင်ချိုးလိုက်ပြီးတော့ပြီးတော့မှပဲတောင်မော်ကိုတက်ခဲ့ပါတယ်။ယင်ုံကဆိုရင်တော့ဒီချိန်မှာတဲခေါင်မောကမိခိုးတွေလွင့်ဥနေတတ်ပါရဲ့။ဒီနေ့တော့တဲလေးကနေမိခိုးထွက်နေတာကိုမမြင်ရလာကြအောင်မောင်စာကအပြေးလွှားပဲတဲဘုတ်ကိုတက်လာလိုက်တော့မောင်စာတယောက်ယင်မောသွားရပါရဲ့။မေဆန်ကမိခိုးနာမခွေခွေလေးလဲနေပြီးတော့ခြေရက်ဆောင်တထဲကိုတင်းတင်းချုံပြီးတော့တဟင်းဟင်းညင်းနေပါရဲ့။မေဆန်မေဆန် မေဆန်ရဲ့ခန္ဓာကိုယ်ကအိုကင်းဖို့ကိုကန်လဲရသလိုအ යන් ကိုပုံနေပါရဲ့ခေါ်လို့လည်းမရတော့ပါဘူးမေဆန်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 ကတော့မျက်လုံးစုံကိုဖွင့်သာကြည့်ပြီးတော့အင်းဟုတ်တစ်ခွန်းနဲ့ထုံးပြီးတော့မျက်လုံးကပြန်မှိတ်သွားပါတယ်မောင်စာလဲကပြခရယာမိဖို့လိုက်ပြီးတော့ရင်သွေးဂျိုလိုက်ပါတယ်ရင်သွေးပေါက်ပတ်ဆူတဲ့အခါမှာတော့တဲခေါင်မုံမှာထိုးထားတဲ့မီယိုဖလာဆေးရွက်နဲ့ဆေးမြစ်တွေကိုရင်သွေးအိုးလေးကိုထိပ်ပြီးဂျိုလိုက်ပါတယ်ဆေးကြိုထားတာကိုဆောင်းရင်းနဲ့ ပုဒီကျောက်ထဲကအရဲကိုတံကုန်ပြီးတံကုန်တောက်နေလိုက်ပါတယ်။ဒီလိုနဲ့မေဆန်းကဆေးတစ်ခွက်တိုက်လိုက်တော့နဖူးကချူနေနေစိုးလာပြီးတော့စကားတော့မြန်မြန်မာပြောနိုင်သေးပါဘူး။ဒီလိုနဲ့မေဆန်းကပြန်ထိတ်ထားပြီးတော့ထမင်းဟိုတိုးအိုးကိုချက်လိုက်ပါတယ်။မောင်စာကပင်မလာတာကတကြောင်အရက်ကလေးကြောင့်ဝမ်းတွင်းနေတာကတကြောင်ကြောင့်ထမင်းစားလို့မကောင်းနေပါလေ။မေဆန်းကတော့နည်းနည်းလေးမှမစားနိုင်ပါဘူး။မေဆန်းလည်းနောက်ထပ်ဆေးတစ်ခွက်ကိုတောက်ပြီးတော့အိပ်ပျော်သွားပါလေ။မောင်စာကတော့အဲ့လိုမပြောပါဘူး။ အိမ်မပြိုတိုင်းမှာပဲအရက်ကိုတစ်ခွက်ပြီးတစ်ခွက်တောက်နေလိုက်ပါရယ်လံမုန်းတဲချိန်လောက်ရောက်မှတော့တဲပြင်မဲ့စီရိုးကဝါခိုင်းကျိုးတန်ချိုင်းလိုက်ရပါတယ်မောင်စာကထင်းအမှမိထားတဲ့တူမီတနတ်ကိုဆွဲပြီးတော့ကဲလာကိုအသာမပြီးဖြန့်ချီလိုက်ပါရယ်လာရောင်အောင်မှတော့တဲစီကိုတရွရွလာနေတဲ့တိရိစ္ဆာန်တကောင်ကိုထင်ရှားမြင်လိုက်ပါရယ်တကူလုံးကအနိမ့်အပြောက်တွေနဲ့ရှီလျော်တဲ့ခါသွဲတွေမျိုးလုံးနှလုံးရဲ့အယောင်ကစိမ့်ဖန်းဖန်းကြောင့်ကြက်တဲ့မှန်တိလိုက်ပါရယ်မောင်စာက တူမီးကိုပြဖို့ကဲလာတကားကိုတောက်ကနေထောက်လိုက်တော့ကျူကနေအတံမြည်သွားပါတယ်။ဒီခါမှာကျက်တဲ့ကနောက်ကျုံးပြပြီးတော့တောဆောင်တိုင်းပဲပြေးပြီးတော့ဆင်းသွားပါတယ်။မောင်ဆာကတော့တည်ရင်မှမမေးလိုက်ရပါဘူး။အာယုံတက်ဆော့ကိုရောက်တော့မေဆန်ကနိုးလာပါတယ်။ဒါနဲ့စိတ်တခွက်ထက်ပြီးတိုက်လိုက်ပါတယ်။ဘိုက်တင်းမှာဘာစာမှမရှိတာကြောင့်မေဆန်ကနုံးချီနေပါတယ်။အဲ့အာနဲ့မောင်ဆာလည်းစိတ်ခုရရနဲ့ခေါင်းအုံးတစ်လုံးကိုပေါက်ပြီးတော့မေဆန်ကိုတိုက်လိုက်ပါတယ်။အဲဒီနေ့မနေ့ကတော့ လေကိုင်းကိုទាញနေတဲ့ជីបောင်လေးတစ်កောင်យកခဲ့ပါတယ်អង្គုံထမ်းလာခဲ့ပြီးတော့កូនដိုင်းខုတ်ထစ်ပြီးအသားတွေကိုกินထားပါတယ်កောင်းသားနဲ့ဝန်ထမ်းသားတွေကိုတော့ချက်လိုက်ပါတယ်နေကင်းဘက်ကိုရောက်တော့ကိုបុချိန်ကတအားပြောင်းပြီးတော့တက်လာပြန်ပါတယ်တစ်ချက်တစ်ချက်ငိန်သွားလိုက်တာတတိလစ်သွားသလိုလည်းရှိပါတယ်မောင်းសាကတော့ဘာလို့ရမှန်းမသိတော့ပါဘူးဘာမှလည်းမလုပ်တတ်ပါဘူးအဲ့ဒါနဲ့အင်ဘုံလို့ခေါ်တဲ့မြေဦးလေးနဲ့ជို့ထားတဲ့ဆေးအီကြီးကိုပဲတစ်ခွက်ပြီးတစ်ခွက်တိုက်နေပါတယ်သူကိုယ်တိုင်းကလည်း ကျဲတစ်ခွတ်စီကိုမကြခနမောတော့နေပါတယ်ညနေခင်းအနေနဲ့ပို့ပြီးအေးစိမ့်လာတော့ခောင်းရင်ဆုပ်မလာလို့မေဆန်ကိုမေးလိုက်ပါတယ်မေဆန်ကခေါင်းညိပြတော့မောင်ဆာကမေဆန်ကိုသူ့ရဲ့ရင်ခွင်မှာမိတိုင်းစေပြီးတော့ခောင်းရင်အုပ်ကိုချပေးလိုက်ပါတယ်မေဆန်ကခေါင်းငုံငုံပြီးတော့ခောင်းရင်တကြိုင်နဲ့ကြိုင်ဆုပ်လိုက်ပြီးမျက်နာလေးမောလာပြီးတော့မောင်ဆာရဲ့ပခုံးပေါ်မှာခေါင်းမီပြီးတော့အခုမောင်ဆာငါတည်ရတော့မယ်ထင်နေမေဆန်ရဲ့အတန်ဒီကအာရော့တင်းနေပါတယ် ပါပြံဘောကိုလည်းမျက်ရည်တွေကစီးကြနေပါရဲ့မောင်စာလည်းမေဆန်ရဲ့ပခုံးနှစ်ဖက်ကိုတင်းတင်းကြီးဖက်ထားလိုက်ပါရဲ့ဘာလို့တရရမှာလဲနင်ဘာမှမဖြစ်ပါဘူးဖြားတာပါဟိုခြေတောက်ထားပြီးမဟုတ်လားငါဆိုလည်းအရင်တော့ခဏခဏဖြားဘူးတာပဲမတည်ပါဘူးဟာနော်ဘာမှမဖြစ်ပါဘူးငါအားကြီးမောတယ်အဲအဲ့လားအားမရှိလို့ဖြစ်တာပါဟာဟိုအားရှိတော့အောင်လို့ခေါင်းရင်လေးတောက်လိုက်အောင်နော်မေဆန်ကခေါင်းရင်နှစ်ချိုက်သုံးချိုက်လောက်ဆုပ်ပြီးတော့အိတ်တော့မင်းနော် အဲဒီလိုပြောပြီးတော့ကြမ်းမြင့်ပေါ်မှာလဲချလိုက်ပါရဲ့။မောက်စာလဲမေစမ်းရဲ့ကိုယ်လေးကိုဆန်းကြည့်ပါရဲ့။တခုလုံးကမိခင်ထားသလိုထင်ရပါရဲ့။ဒီညမှာတော့မောက်စာတယောက်မအိပ်တော့ပါဘူး။မျက်မလဲချက်မစားပဲတဲထဲမှာရှိတဲ့အသားချောက်တွေကိုဝဲမိဖို့ပြီးတော့အရဲနဲ့မြင်းနေလိုက်ပါရဲ့။တူမီတဲ့နက်ကိုတော့ရမ်းတင်ထိုးတာပြီးတော့လက်တကမ်းမှာထားလိုက်ပါရဲ့။မနေကလာတဲ့ကြက်တွေပြန်လာအောင်မယ်လို့သူကထင်နေပါရဲ့။မိဖို့ရအောင်အောက်ကမေစမ်းရဲ့မျက်နှာလေးကတော့ဖျော့တော့ဝါထိန်လို့နေပါရဲ့။ မောက်စားလဲအသားချောင်းမိဖို့ကိုစားလိုက်အရက်ကိုတောင်းလိုက်ကြက်တစ်ကိုချောင်းလိုက်တဲ့တညာတော်ကလုံလွန်သွားခဲ့ပါရဲ့မနဲ့အာယုံတက်ဆာမှာတော့မေဆန်ကိုရင်ဝင်မိထားပြီးတော့စေးတစ်ခွက်ထပ်ပြီးတိုက်လိုက်ပါရဲ့စေးတွေကချက်ချင်းပဲအန်ထွက်လာပြီးတော့ရင်ဝင်နေမှပဲမေဆန်ကခေါင်းလေကျသွားပါရဲ့မေဆန်ရဲ့နဖူးလက်ပြချတော့တွေအလုံးကတွေးဆုတ်သွားသလိုပဲဆမ်းမိတဲ့နေရမှန်သမ ्या ကပဂရီအေးဆက်နေပါ යි လကောက်ဝိတ်နေရကိုစမ်းကြည့်လိုက်တော့တွေးကတိတ်တိတ်လေးတော့မတိုးတော့ပါဘူး ရောက်တော့သူလဲမင်းစမ်းရဲ့ယင်ခွေမကိုကောင်းတိုင်းဆိုင်ကြောက်သွားပါရဲ့မကြခင်မှာတော့သတိဝင်လာပြီးတော့ဒီတိုင်းနေလို့မဖြစ်သေးပဲလှုပ်ရှားရှိရာတွေလှောက်ရမှကြောင့်မင်းစမ်းရဲ့မျက်နှာကိုမကြည့်ရတာကြောင့်ထပြီးရက်လိုက်ပါရဲ့ဘူเจ้าကိုကောက်ယူလိုက်ပြီးတော့အရက်ကိုတအားမောတော့လိုက်ပါရဲ့ပြီးတော့မင်းစမ်းရဲ့လောင်းကိုထိုင်နေတဲနှီးကိုွှေ့ပြီးတော့ခြေမနှစ်ချောင်းလက်မနှစ်ချောင်းကိုကျိုးနဲ့ပိုးချီလိုက်ပါရဲ့ဘာကြောင့်ဒီလိုလှောက်ရလဲဆိုတာတော့သူမသိပါဘူးရက်ရွာထဲမှာနေတော့ကအဲ့ဒီဓလိကိုသူကသိနေခဲ့တာပါ အဲရနဲ့နောက်ဆုံးမှတော့ကျင်းညူပြီးတော့မြုပ်ဖို့ပဲဖြစ်ပါရဲ့မောင်စားလဲတင်းနဲ့မလမကဲမှရှိတဲ့တောင်မိုလီနီကိုတွားပြီးတော့မေဆမ်းရဲ့အလောင်းကိုမြုပ်ဖို့ဆုံးဖြတ်လိုက်ပါရဲ့သူလဲအရဘူးလေးကိုယူလိုက်ပြီးတော့တူလိုက်ဆော်လိုက်မြေကော်လိုက်မော်လိုက်အရတဲ့ကြိုင်မော်လိုက်ဒီလိုနဲ့ကျင်းကုနဲ့နဲ့တွူပြစ်လိုက်ပါရဲ့မဟုတ်ရင်တော့တောခွေးတွေကလာဖော်မှဆိုးတာကြောင့်အခုလိုနဲ့နဲ့တွူလိုက်တာပါနောက်တော့သူလဲမူးမူးနဲ့အိပ်ပျော်သွားပါရဲ့ သူနိုးလာတဲ့အခါမှာတော့ညနေစောင်းနေပါပြီ။မောင်စားလေးမိန်ဆက်အလောင်းကိုကြည့်ရက်ကြည့်ရက်ကြည့်ပြီးတော့အလောင်းဒီမှာအသာလေးခွေလဲနေပါလေ။ချော့တော်တော်မျက်နှာလေးကအိပ်ပျော်နေတယ်လို့ထင်ရပါရဲ့။ဒီလိုကြည့်နေတော့မှပဲမိန်ဆက်မျက်တောင်ကိုကြည့်ကတစ်ချက်လှုပ်ခဲ့သွားသလိုထင်လိုက်ပါရဲ့။ဒါပေမဲ့တေ့ချာကြည့်လိုက်တော့ပုံမှန်ငိမ့်တက်လို့နေပါရဲ့။အဲ့အာနဲ့တူလဲအလောင်းကညင်မြုပ်ဖို့လှုပ်လိုက်ပြီးတော့မှဗာစေကူးရလည်းမတိပါဘူး။အရက်ဘူးကိုကောက်ယူပြီးတော့ညချင်းနှခမ်းမှာသွားပြီးတော့ထိုင်လိုက်ပါရဲ့။ အရက်တကြိုက်တော့လိုက်မြေချင်းကိုငုံကြည့်လိုက်နဲ့ဝေခွဲရခက်နေပုံပါပဲပြီးတော့ဒီမြေချင်းနဲ့မှမေဆန့်ကိုထိပ်ပြီးတော့မြေကြီးတွေနဲ့ဖုံးပြရအောင်ကိုလည်းမတွေးရနိုင်အောင်ဖြစ်နေပါ යි ဒီလိုနဲ့ငိုးကဆို့ဆို့ချုပ်သွားပါပြီမောင်စာလည်းတဲတဲကိုပြောင်းဝင်လာပြီးတော့မင်းကြီးအနေနဲ့မိဘကိုလည်းသတိမရတော့ပါဘူးမိဘနာကထရန်ကိုမြင်ပြီးအရက်ကိုတောက်လိုက်အပြုံးကိုစားလိုက်နဲ့ဒီလိုနဲ့ဘလောက်ကြာသွားလဲမသိပါဘူးမုံမုံနဲ့အိပ်ပျော်သွားပါတယ် အမလေးအက <Christopher> ူမောင <Brother> ်ဆာအကူမေ k ာင်ဆာအားပေးပါဦးနောက်ထပ်အတန်တန်လဲကြေ Next ာက်လိုက်ပါလေမေ <Good. S 2> ာင်ဆာလည <Nee S 2> yeah. ် the းငောက်ခနဲထထိုင်ပြီးတော့အချင်းရနေတဲ့လက်ကတူမီကိုဆွဲခိုင်းမိတာဖြစ်နေပါပြီကဲလာတကားကမပိတ်ခင်းမိတာကြောင့်တဲတွင်းမှာတော့လာရောက်ကလည်းမှုံမှုံမဝဝရောက်နေပါလေအတန်ဒီကမေဆန်အောင်ရှိရကောင်နေဖြစ်တာကြောင့်မောင်ဆာကလှမ်းပြီးတော့ជីလိုက်ပါလေမေဆန်ရဲ့အလောင်းကပက်လက်အိပ်ပေါ်နေတယ်လို့အစင်းသားရှိနေပြီးတော့ တွေရထားဘိုင်းမှာတော့မဲမဲတဏ္ဍာတစ်ခုကယုံကန်လှုပ်ရှားနေပါရဲ့မောင်စာလဲစဉ်းစားတွေ့ဝေးနေခြင်းမရှိတော့ဘဲနဲ့တူမီးသဏ္ဍမောင်ကိုဆွဲပြီးညှစ်လိုက်ပါရဲ့ဒိုင်ကလေးပောက်ခွဲတံတဲ့အတူမိန်ဆက်ကိုဘောကတဏ္ဍကဟုံးကနေထခုန်ပြီးတော့ကဲလာဘောက်ကနေကျွန်းတိုးထွက်သွားပါရဲ့မောင်စာလဲတူမီးသဏ္ဍကိုဆွဲခိုင်းပြီးတော့တဲအပြင်ကိုပြစ်ထွက်ခဲ့ပြီမဲကြက်တိကိုတော့မတွေ့ရတော့ပါဘူးလာရောက်အောင်မှာတော့တွေးဆက်ဒီကိုအတင်းသာတွေးရပါရဲ့အဲ့ဒါနဲ့တဲတဲ့ကိုပြောင်းဝင်လာလိုက်ပြီးတော့ အလင်းရောင်ရရှိစေဖို့က ഞ്ഞി စီမီတိုင်ကိုထွန်လိုက်ပါလေ။မြင်လိုက်ရတဲ့မြင်ကွင်းကြောင့်မောင်စာတယောက်ကြက်တီးတည်သွားပါလေ။မင်းဆန်ရဲ့မျက်လုံးတွေကတော့ပွင့်အားပြူးကျဲ့နေပြီးပဲဆက်ကဟောင်းလောင်းဟားနေပါလေ။ခြေမနဲ့လက်မနှစ်ချောင်းကိုပူးချီထားတဲ့ခြေတွေကပြတ်တော့နေပြီးတော့မင်းဆန်ရဲ့လက်တွေကတစုံတစ်ခုကိုဆုပ်ကိုင်နေသလိုဟန်နဲ့ခွေးကောက်နေပါလေ။မင်းဆန်ရဲ့လေချောင်းမှာတော့ကြက်တီးဆွေဟာကြီးကဟောင်းလောင်းပေါပြီးတော့သွေးစင်းချင်းရုပ်ဆီကြနေပါလေ။အကောင်မစာ အခုလိုတဏှာတန်လေးနဲ့အတူမေဆန်ရဲ့ခေါင်းကတစ်ဖက်ကိုလဲချသွားပါလေ။ဒါဆိုရင်မေဆန်ကစောစောတည်းကတည်နေတာမဟုတ်ဘူးပေါ့။ဒါပေါ့ကွာ။တည်နေပြီးတော့အလောင်းဆိုရင်ကြက်သေးကိုတွေးထွက်အောင်မလားကွာ။ကြက်သေးမကြိုက်ဘူးဆိုရင်မေဆန်ကအေးမှမဟုတ်ဘူးနော်။သူမျောနေတာမဟုတ်ဘူးလားဗျာ။ပြန်ပြီးတတိယလ མ་ ကတေးကြပါရယ်ဗျာ။ဖြစ်မှဖြစ်ရလေ။အဲဒီလိုကျွန်တော်ကရင်တွမနာလေးတဲ့နဲ့ပြောလိုက်တော့ကိုပြားကအခုလိုပဲပြောပါလေ။ ပါထ <old> in ူးမှလည်းဆရာရဲ့ကျွန်တော်ကဒါအယမူးမလွန်ခဲ့ရင်လေမေးစန့်ကိုမြေမြုပ်ပြီးတာဖြစ်နေတော့ပါပြီ။ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာကတော့စာရေးသူအောင်သာမိုးရေးသားထားတဲ့တသက်တာမှာနှစ်ခါတိရကြင်းဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကားတင်ဆက်ပေးခဲ့တာပါ။နောက်နေ့မှလည်းအခုလိုမျိုးဆိတ်လို့ရှားသာဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကိုဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးမဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ စီမွားလက်လာပါများဒီရေလာတွေ့တတ်ကြပါစေဗျာ